UAB, with you on your journey of life. သမရယောဘမူကာဗီရဲ့ယာဒူးကိုဆွန့်လွတ်ရဖို့နှိစက်နေချောင်သတင်းတွေနဲ့အတူဇင်မာဝေပြည်သူတွေကစုယုံမိအောင်မွေးခံခဲ့ကြပါတယ်။ဇင်မာဝေစစ်တပ်ဟာနိုဝင်ဘာ15ရက်မှာနိုင်ငံရဲ့အာဏာကိုထိန်းချုပ်ထားလိုက်ပြီးမူကာဗီကိုအကြေချုပ်နဲ့ထားရှိခဲ့တာပါ။လက်တလုံးမှာမူကာဗီကိုယာဒူးကနှုတ်ထွက်ပေးဖို့စစ်တပ်ကတောင်းဆိုထားပြီးမူကာဗီကသူနဲ့သူ့မိသားစုရဲ့လုံခြုံရေးကိုအာမခံချက်ပေးဖို့ညှိနှိုင်းနေချောင်သတင်းတွေထွက်ပေါ်နေပါတယ်။မျိုးတော်ဟာရာရီကိုထိန်းချုပ်ထားတဲ့စစ်တပ်ကလုံခြုံရေးကြောင့်ပြည်သူတွေစုဝေးနေတာမျိုးမလုပ်ဖို့တိုက်တွန်းထားပေမဲ့နိုဝင်ဘာ18ရက်မှာတော့ပျော်ရွှင်နေတဲ့မျိုးကန်တွေကလမ်းတွေပေါ်ထွက်လာပြီးအောင်ပွဲခံကာခုံနေတာကိုတွေ့ရပါတယ်။တခြားမျိုးတွေမှလည်းအလားတူအောင်ပွဲခံမှုတွေရှိခဲ့တယ်လို့ပြည်တွင်းမီဒီယာတွေကဖော်ပြခဲ့ပါတယ်။မူဂါဘီဟာဇင်မာဘွေကို38နှစ်တာအုပ်ချုပ်ခဲ့ပေမယ့်အခုတော့သူ့ရဲ့သမရသက်သက်ဟာအဆုံးသတ်ဖို့နှိမ့်ဆက်နေပြီလို့အာနာယပါတီရဲ့အတွင်းလူတချို့ကဝန်ခံထားပါတယ်။သမရမူဂါဘီနဲ့ဇနီးဖြစ်သူဂရိစ်မူဂါဘီတို့ရဲ့အနာဂတ်အလားအလာကိုတော့တိတိကျကျခန့်မှန်းဖို့ခက်ခဲနေဆဲဖြစ်ပါတယ်။ဂရိစ်ဟာအသက်63နှစ်အရွယ်ခင်မွန်းတဲ့ရဲ့အရိုက်အရာကိုစက်ခံမှုစူးစမ်းခဲ့ပြီးဒီကိစ္စကိုစစ်တပ်ကရောပြည်သူလူထုကပါလိုလားမှုမရှိခဲ့ကြောင်းလည်းသိရပါတယ်။